ဆွေတိနိုင်ငံမြောက်ပိုင်းကိုရောက်နေပါပြီ။ဟိုလေခွေးတဲမှာတော့ဒိဋ္ဌန်နေ။ဘယ်တော့မှမလဲ။လှပတယ်မြေယူကင်လေးပါ။ကျွန်တော်ဒါစောင်းတွင်းဆိုတော့ဒါနှင်းနေထက်လိုက်ဖုံးနေရပါ။ဟိုတယ်လေးချစ်စရာလေလာပါနေထိုးနေပါလေဒီမှာနေတာနေတော့အပြင်မှာ15ဒီဂရီကအသိမပူပါဘူးညကြမှာအေးမယ်ဒီမှာလေအားလုံးမင်္ဂလာပါဒါဆွေဒင်နိုင်ငံရဲ့မြောက်ပိုင်းကိုရောက်နေပါပြီတဖြည်းဖြည်းနဲ့မြောက်ဝင်ယူဆိုတဲ့ထိတ်ကိုရောက်လာပါပြီဒါမင်းဟိုထိတ်ဆုံးကိုရောက်ဖို့ကတော့မိုင်5ရာတော့လိုပါသေးတယ်မိုင်3ရာလောက်တော့လိုဦးမယ်အဲ့လောက်ထိတော့မသွားတော့ပါဘူးထိတ်ဆုံးမှာဖင်လန်နယ်ဆက်ရှိပါတယ်ဖင်လန်ဆွီဒင်နော်ဝေးသုံးနိုင်ငံနယ်ဆက်ဟိုထိတ်ဆုံးမှာအဲ့ဒီပုံမှာတော့ရေခဲပြင်းမြောက်ဝီဆိုတဲ့မှာရှိပါတော့မယ်ဒါတဖြည်းဖြည်းနဲ့ဒါမြောက်ဝီဆိုတဲ့နယ်နီးလာလာပါပြီဒါဆွီဒင်နိုင်ငံမြောက်ပိုင်းတွေကိုရောက်နေပါပြီမြို့ထဲမှာမဟုတ်ပါဘူးသူမြို့ရှိပါတယ်ဒါတည်တဲ့မြို့ကနေပြီးတော့ငားမိုင်လောက်ထွက်လာတဲ့နေရာမှာအေးစစေးလာပြီးတက်ခုံနေတာပါလက်ကွင်းလေးနဲ့နေရာတော်တော်လေးတာနေတယ်ဆွီဒင်မှာဒီလူနေတာတော်တော်ရှားပါတယ်ဟိုတယ်ဒီစီနာနီကတော့ဆွေဒီနိုင်ငံမြောက်ပိုင်းကတို့ဒီဆောင်းတွင်းတို့ဘာတို့ဆိုရင်ဒီနှင်းတောင်ကြီးရှိပါတယ်။အော်လီဆိုတဲ့နှင်းတောင်ရှိပါတယ်။အဲ့ဒီကိုမိုင်300လောက်သွားအောင်မှာပါ။နှင်းတောင်ရှိတယ်။ဒီနှင်းကအကစားပွဲရှော့စီတဲ့နေရာကြီးရှိတယ်။ပြီးတော့ဒီဘက်မှာကျတော့ဒီငားလာများကြတယ်ဥရောပသားတွေငားလာများကြတယ်ပြီးတော့အမဲလာလိုက်ကြတယ်တော့ midnight sun ပေါ့နော်ဒါပြီးခဲ့တဲ့ John July July August လောက်ဆိုရတာညတကောင်မှနေဝင်တာပါအဲ့တော့ midnight sun နေလာကြည့်ကြတယ်အဲ့တော့ဒီဒီမျိုးကတော့အဓိကတော့ဒီခီးသွားဥရောပတော်လာခီးသွားဒီပေါင်းခြင်းကိုဝါသနာပါတဲ့လူတွေငားမြားတဲ့လူတွေအမဲလိုက်တဲ့လူတွေလာလာပြီးတော့တဲခိုးတဲ့နေရာတွေပေါ့ကျွန်တော်တို့ဒီအမျိုးပြရှုခင်းတော့မဟုတ်ပါဘူး။ဒါအေးစစနာနေလို့ရတဲ့နေရာပါ။လမ်းမဆက်သွေးရည်ကောင်းတယ်။ဒီမိုင်းနဲ့ရမိုင်း300ခီးကိုခဏလေးရောက်တယ်။ဒီမှာဒက်စီရတော့ဈေးမကြည့်ပါဘူးဟိုတယူရိုနဲ့တပေါင်းနဲ့ပြ60လောက်ဆွေ UK လောက်ပဲတန်မှုဈေးရှိပါတယ်ဂျာမနီလောက်တော့ဈေးမကြည့်ပါဘူဟုတ်ပါတယ်နေလုံးကဒီလောက်အကြီးကြီးဒီတစ်ခါပဲပပရာရာကိုတွေ့ရတာပါပုံမှန်ဆိုဒီနေရာတွေကဆောင်းတွင်းမှာဒီအောက်ဒီမျက်ခင်းပြေနေမှာနှင်းတွေအထက်လိုက်ထက်လိုက်ခါလောက်ဒီနှင်းရှိတဲ့နေရာပါဒါနှင်းအရန်ကြတဲ့နေရာပါဒီကွာတော့ဆောင်းဦးပဲရှိပါသေးတယ်နောက်ရာသီဥတုလည်းတားရနေတယ်အပြင်မှာ15ဒီဂရီစင်တီဂရိတ်ဒါပေမဲ့နေတာတဲ့အတွက်နေလို့ထိုင်လို့ကောင်းပါတယ်နောက်ဒီလိုမျိုးတွေကနေလို့ကောင်းတယ်အရန်လည်းစီးမကြည့်ဘူးပောင်းဝင်ထိမ့်သိရင်လည်းသွားရရနေရတဲ့နေရာတွေပေါ့ဒါပေမဲ့မြို့ပြတော့မဟုတ်ပါဘူး
သဘာဝပတ်ဝန်းကျင်ဟိုအေးအေးချမ်းကြိုက်တဲ့လူတွေတွေ့တော့အလွန်အမ်းတေးသားတဲ့နေရာတွေပေါ့နောက်တော့ဒီမြောက်ဝေရေစွန်းလမ်းလေလာတဲ့လေကလည်းအလွန်အမ်းတန်လက်ဆက်တယ်အလွန်အမ်းတန်သားရတယ်နောက်လေထဲမှာလည်းဖုံမရှိဘူးသူကျွန်တော်တို့ဘာမှပြမဆိုရင်တော့ကလောတို့မိမျိုးလိုနေရာမျိုးတွေပေါ့နေလို့ကောင်းတဲ့နေရာတွေပေါ့ဒါပေမဲ့မြို့ပြကိုကြိုက်တဲ့လူတွေကတော့မကြိုက်ဘူးပေါ့နော်ထဲမှာသူတို့ဒေဒီတက်တက်တော့တာရာလီလှုပ်ထားတာပါစာကန်လေးလူတွေနာနေကန်မနေကြအစာတော့စာကန်ပချင်းလေးအလွန်တည်းတာရတဲ့နေရာပါဒါဆိုတကယ်နေမျိုးပေါ့နော်စီရင်နေငယ်မြောက်ပိုင်းမှာဒါတကယ်နေမျိုးတစ်ခုရဲ့အပြားကြီးတဲ့အိမ်လေးအထဲမှာသူတို့တတ်ရက်နဲ့သူတို့ပြင်ဆင်ထားတာပါအမ်ဘူဇာပဲပေါ့ဒီ breakfast တွေကတော့ထုံးစံတိုင်းဒီ breakfast တွေကတော့ထုံးစံတိုင်းစွီဒီလူမျိုးကဟိုရင်းစားတယ်ကျွန်တော်တို့ငားကိုတို့ကအရင်တော့ဟိုရင်းမစားနေပြီးတော့လीတို့ဟိုမတိုးတက်တဲ့အချိန်ကငားတွေကိုတို့ကဒီမှာဒီချောင်းကန်နေရံပေါ်တဲ့စွီဒီနိုင်ငံကပပက်လေကပင်လေရှိနေတော့အဲ့တော့ချောင်းလေးကန်နေပေါ်တော့သူအရင်ခေတ်ရလို့ပေါ့စားတွေကိုငားတွေကိုရပြီးစားတွေနေပြီးတော့တိတ်ပြီးတော့ထားတယ်ငါချောက်လို့မဟုတ်သူကအဆူလို့တာပြီးတော့ကျန်တဲ့ဟာတွေအားလုံးသူတို့အဲ့လိုတိတ်ပြီးသားတာကကြတော့သူတို့အစားထဲမှာဒီငားတစ်မျိုးကိုစားနေနေထားပြီးတော့လှုပ်ထဲအစားတစ်မျိုးအမြဲပါပါတယ်ကျန်တာကတော့ဒီပါမုတ်ပေါ့ထောပတ်ပေါ့ပါမုတ်တို့ထောပတ်တို့ပါတာပေါ့သာသူရဲ့အစာအတောက်ပဲပေါ့ဗမတို့တော့ပါတို့ဟုတ်ပါတယ်ငါစားနေတဲ့ပုံမျိုးပါပဲရေရှည်စားလို့ရအောင်လုပ်ထားတာစားလို့ကောင်းပါလေအပါလုံးနေရှိကြိတ်ထားတဲ့ဟာလေးဒီပေါ့ဟုတ်ပါတယ်ငါပြီးကောင်းလို့ကောင်းမျိုးဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒီပေါ်ပါပဲဒါပေမဲ့သူတို့ကြတော့ဟိုအယိုးမပါဘူးပေါ့အယိုးမပါဘူး Yes Do you want some coffee? Yes Yeah, thank you. Yeah, thank you. Coffee down lah. Alarm down. Yin ji ba le. Ano, hop ba le nga pi kaung lo do paw myo ba be. Da mae tru wa a tha ga hu a yu ma ba bu paw. Naw di ma salmon nga ri do paw ba le. London ne sai na sa 30 lo tat ta le. Ma ni ya ain ya lu ri do we pi lo tru jaw sa ja le. Ya London ma ain ya kli ri ya jai le.အဲ့တော့ငါနမကအသေးကြီးတယ်ဒီမှာငါပေါ်တယ်ဒါယူရပေါ့နော်ဒါဆွေတဲ့ယူရပေါ့ဒီမိဘောကတော့ဒါသူဆွေတဲ့ယူရပေါ့ကျွန်တော်တော့ကျွန်တော်တို့ကတော့ဧည့်သည်တွေတော့မှာပါမြန်မာစားပုံသက်စားမှာပါကျွန်တော်တို့ကခဏနားနေတယ်ဧည့်သည်တွေကလည်းဒီချိန်အလုံးလုံးနေတော့ညနေဆောင်မှသက်လေမှာပါသူတို့အိမ်မှာပဲမြန်မာစားတော့တွေချက်ကျွေးမှာပါဒီမှာဟိုတယ်မှာကနလာပြီးတော့ check in လုပ်တယ်လားနားတယ်ပေါ့ဒါမြန်မာရွာရှိပါတယ်မြန်မာနိုင်ငံကဒီဒုက္ခသည်စခန်းတွေက
ယူရီးယားကရွှေ့ပြောင်းလာတဲ့ရွာတရွာရှိပါတယ်ဒီမြို့မှာပါပဲအဲ့ဒီကျွန်တော်တို့ဟိုတယ်ရဆိုရင်တော့နည်းနည်းဝေးတာပေါ့၄50မိုင်လောက်ရှိမယ်အေးမှာအဲ့ဒီမှာအဲ့ဒီသလုံးမှာပါသူတို့တမီးတွေကြွေးမှာပါဒီယူရီးယားကနေရောက်နေကြတယ်ဒီရွာလိုက်ကိုရှိပါတယ်ဒီဟိုဒီမော် UK နေမော် US မှာတော့ငါဟိုမြို့လို့ပါဟိုဒီမော် US ကမြို့တစ်မြို့လို့ပေါ့four way လို့မျိုးတမျိုးရှိပါတယ်ဒီမှာအဲ့ဒီကိုလာတာပါတမျိုးအဲ့ဒီရွာတရွာလုံးပေါ့အဲ့ဒီအဲ့ဒီတရက်ကွက်လုံးကမြန်မာပြည်ဘွားတွေပဲရှိတာပါသူတို့အများဆုံးရှိတဲ့နေရာပေါ့အဲ့မှာတော်လေမလို့ပါတော့အဲ့မှာတော့မြန်မာအစားတောက်စားရမှာပါအလုံးတောင်အေဂျင်တာရတဲ့နေရာပါအဲ့ဘောလေးကြည်ပါလေဟိုကျွန်တော်တို့ရုပ်ရှင်တရားလို့ပေါ့ညဘက်လိုင်းတော့မောင်မေမေကြီးလာမှာပေါ့နော်လက်စတာမြို့မှာဖြစ်တဲ့ဒီဟိန္ဒူမွတ်စလင်ကိစ္စကအဓိကကအိန္ဒိယနိုင်ငံရဲ့ဒီပြည်တွင်းနိုင်ငံရေးနဲ့ပတ်သက်နေတာပါဒါသတင်းတွေမှာကျွန်တော်တို့လိုပဲဖတ်ရပါတယ်မိုဒီတို့ရဲ့ဒီလက်ရာဇွန်အတွေးခေါ်တွေလာပြီးလွှမ်းမိုးတာပါလက်စတာမြို့မှာရှိနေဖြစ်ပေါ်မှုကနေပြီးတော့ဒီသူတို့ပြဿနာတက်တော့ဟိုသူတို့ပြောသလိုပေါ့သူတို့ဒီအင်းသူဖျားเจ้าအလံတွေကိုလွှဲချတယ်ပါညာအရာကတိတိလေးတခုကိုပုံကြီးချဲ့တာပုံကြီးချဲ့ပြီးတော့သူတို့ကဒီဆိုရှယ်မီဒီယာကနေပုံကြီးချဲ့တော့ UK နိုင်ငံမှာရှိတဲ့တခြားဟိန္ဒူမိသားစုတွေပါရောက်လာပြီးတော့မြို့ကန်တွေမဟုတ်ပဲနဲ့ကိုပွဲမဆူဆူအောင်လာလှုပ်တာလို့ပြောပါတယ်ဒါကြောင့်ဒီရဲတွေဖမ်းထားတဲ့အထဲမှာ15ယောက်လောက်ကလက်စာမြို့ကန်တွေမဟုတ်ဘူးပြောချင်တာကပြည်ပကဟိုဒီမှာမြို့ပြင်ကလူတွေဒီဇိန်းဒေတာကလူပေါ့ပြောချင်တာက UK နိုင်ငံမှာရှိတဲ့ဒီလက်ရာဇွန်ရောက်တဲ့ဟာတွေကပွဲကိုမဆူဆူအောင်လာလုပ်ပြီးတော့ပွဲအကြီးကြီးဖြစ်အောင်လုပ်တာအဲ့ဒီမြို့မှာရှိတဲ့ဒီမိသားစုနှစ်စုပေါ့နော်ဒီမွတ်စလင်မိသားစုနဲ့ဟိန္ဒူမိသားစုတွေအတူတူကရှင်တွဲနေတာနှစ်30လောက်ကြီးဘာပြဿနာမှမရှိဘူးပြောချင်တာကဗျာအိန္ဒိယမှာဖြစ်တဲ့လူမျိုးကျွန်တော်ပြောသလိုပေါ့နိုင်ငံခြားမှာနေအမေရိကန် UK လိုနိုင်ငံမှာနေဒီမိုကရေစီမှာနိုင်ငံလိုနေပြီးတော့သူတောင်အောင်ရှာမှာဖြစ်ခဲ့တဲ့ဒီပြဿနာသေးသေးလေးတခုကိုပုံကြီးချဲ့ပြီးတော့ဒီအမျက်ထုတ်ဖို့ကြိုးစားတဲ့လူတစုကြောင့်ပြဿနာကကြီးသွားတာအဲ့ဒါကိုရဲတွေကထိတိမ်သိသိကိုလှုပ်လိုက်ပါပြီနောက်တစ်ခုကလည်းအခုလိုဘီမကြီးနာရေးဖြစ်နေတဲ့ချိန်မှာလှုပ်တာကအလွန်အတန်ရုပ်ပြက်ဆင်ပြန်နိုင်ပါတယ်အဲ့ဒီပြဿနာကိုမီးပွေးတဲ့လူတွေကိုအဲ့ဒီပြဿနာကိုဖန်တီးတဲ့လူတွေအားလုံးကိုအရေးယူမှာပါဖန်ထားပြီးပါပြီအများကြီးဖန်ထားတယ်လို့ပြောပါတယ်ဒါပေမဲ့ကျွန်တော်တို့ဒီမျိုးစီနိုင်ငံဖြစ်တဲ့တွေသူ setting သိမ်းပဲလောက်တာပါအထူးကတော့ဟို UK နိုင်ငံမှာတော့နေနေတာဒီမျိုးစီနိုင်ငံမှာတော့နေနေတာသူတို့ရဲ့မိခင်ရိုးရာတွေအသွေးခေါ်တွေနဲ့ဟိုမှာရှိတဲ့ဟိုပြဿနာကိုတည်တည်လေးကိုပုံကြီးချဲ့ပြီးတော့လုပ်တဲ့ကိစ္စကနေနိုင်နေနေထိသိမ်းလို့ရတယ်ကျွန်တော်တို့အိန္ဒိယနိုင်ငံလိုမြန်မာနိုင်ငံလိုဟိုပက်လိုက်မဲ့ဟာလည်းမဟုတ်ပါဘူးဒီမှာကတာမျိုးကိစ္စကိုဒီရက်ရွာတင်းကြီးအင်ဂျင်မှုနဲ့အကြီးကျယ်အရေးယူမှာအဲ့တော့သူတို့ကိုတင်းသေးတယ်တရားရုံတက်မဲ့ထောင်ချမှာအဲ့တော့ဒီလိုဒီ community violence ကိုလုပ်လို့မရပါဘူးလူတိုင်းကလွတ်လပ်စွာညီညွတ်ညီမရှိနေတဲ့ကိစ္စဟိုတရားရုံတရားမတော်တဆဖြစ်တာဖြစ်ဖြစ်မိသားစုပြဿနာတခုပဲဖြစ်တာဖြစ်ဖြစ်ဘာသာရေးပြဿနာအဲ့ဒါကိုပုံကြီးချဲ့ပြီးတော့လူမျိုးရေးပဋိပက္ခအသွင်လာလုပ်လို့ရမယ်တတရားနိုင်ငံမဟုတ်ပါဘူးဒါဒီပထမနိုင်ငံမှာကမ္ဘာဒီမိုကရေစီဘိုးအေးကြီးအဲ့ဒီထဲမှာမှဘီအမကြီးဒီရဲ့ဒီစာပနာနဲ့တနင်္ဂနွေလုံးဝန်းနေနေတဲ့အရေးကြီးတဲ့အထိမ်းမဲ့အချိန်မှာပွဲလှုပ်တာပါကြိုးချင်တာကအိန္ဒိယအတွေးခေါ်တွေပေါ့အဲ့တော့ဒါကိုလက်မခံပါဘူးအဲ့တော့ဒီပြဿနာအေးစီးပြီးသွားပါပါဘာမှပုံကြီးချဲ့လို့လည်းမရပါဘူးလာလှုပ်လို့လည်းမရပါဘူးဒါအိန္ဒိယလည်းမဟုတ်ပါဘူးနော်အိန္ဒိယမှာလို့ပြဿနာသေးသေးလေးကိုဟိုတာယီသမီးကိစ္စကိုပဲရွာဒီပဲရွာရိုက်တာတို့အဲ့လောက်ဒီသဘောထားသေးတဲ့နိုင်ငံကြီးလည်းမဟုတ်ပါဘူးဥပဒေကလည်းအဲ့လိုပတ်လိုက်တဲ့
အုပ်ချုပ်သူလူတန်းစားတွေကချစားနေပြီးတော့ပြည်သူရဲတွေကချစားနေပြီးတော့ဖက်လိုက်တဲ့နိုင်ငံလည်းမဟုတ်ပါဘူးပြေးလည်သွားပါပြီကျွန်တော်သိတယ်လို့တော့ဒါပေမဲ့ပြဿနာစားဖြစ်ကစားတော့ဘာဖြစ်မှန်းမသိဘူးဒါပေမဲ့ဒါတွေကိုသူတို့စုံစမ်းစစ်ဆေးလိုက်တဲ့ခါကျတော့မြို့ကန်တွေမဟုတ်ဘူးလို့ပြောပါတယ်အဓိကဆိုရှယ်မီဒီယာကနေကောလာဟာလာတွေအသေးသေးလေးကိုပုံကြီးချက်ပြီးတော့တခြားမျိုးကလူတွေကအဓိကကဟိန္ဒူအဆုံးရောက်တွေလို့ပြောပါတယ်လာရောက်လှုပ်ဆော်အားနေပါဖြစ်တာအဓိကကတော့မိုဒီရဲ့အိန္ဒိယနိုင်ငံရေးနဲ့အများကြီးပတ်သက်တယ်လို့ပြောပါတယ်အဲ့တော့ကျွန်တော်အမြင်ကတော့ဘာမှပြဿနာမရှိပါဘူးဒါကိုပုံကြီးချက်နေကြတာမှာဆွီဒင်မှာလဲမာလ်မိုမှာတခါဖြစ်ဘူးလေအဲ့ဒါမျိုးရအဲ့ဒါတွေကပုံကြီးချက်နေကြတာပြောချင်တာကဒီနိုင်ငံတွေကလောလဆာကိုကိုပေးထားတယ်ဒါမဲ့ဒါတွေကိုအကြောင်းပြပြီးတော့ဒီဘာသာရေးတွေအကြောင်းပြပြီးတော့လူ violent လုပ်ဖို့မစဉ်းစားနဲ့ဒါတွေအားလုံးတန်းတူသူတို့တောင်သူတို့ခရစ်ယာန်နိုင်ငံတွေမှာကိုမွတ်စလင်တွေဟိန္ဒူတွေကိုဗုဒ္ဓဘာသာတွေနေခွင့်ပေးထားတာသူတို့အဲ့ဒါတွေကိုလုံးဝလက်မခံပါဘူးအဲ့တော့ဒီအရှေ့လေပိုင်းကအတွေးခေါ်တွေပါဒီအာရှအတွေးခေါ်တွေအရှေ့အာရှအတွေးခေါ်တွေအာဖရိကကအတွေးခေါ်တွေယူလာပြီးဒီမှာလာဖန်တီးလူကပြဿနာဖန်တီးလို့တော့ရမယ်ခဏပဲရမှာပါအကုန်လုံးထောင်တဲ့အထက်ပြင်မှာဒါဒီအကုန်လုံးဘယ်သူမှညာမှာမဟုတ်ဘူးအဲ့ဒီထောင်တဲ့အကြခံတဲ့လူကလည်းရာသက်ပံအဲ့ဒါတွေအားလုံးဒီ police record ဝင်မှာအလုံးလုံးကတော့အများကြီးအခက်အခဲဖြစ်မယ်ဘဝတစ်ခုလုံးမှာအနောက်ရှက်ဖြစ်သွားပါမှာပြောချင်တာကဒါတွေကဒီအာဏာရှင်တွေကစားတဲ့ဒီနိုင်ငံရေးအတိုင်းအဝန်နဲ့အာဏာရှင်တွေရဲ့ကစားကွက်တွေပါဒီလိုနိုင်ငံမှာယာယီခဏပဲလုပ်လို့ရမယ်ပြောချင်တာကဘာသာရေးကိုဦးစားပေးတဲ့နိုင်ငံမဟုတ်ဘူးဘာသာရေးနဲ့နိုင်ငံရေးတည်ဆောက်ထားတဲ့နိုင်ငံမဟုတ်ဘူးပြောချင်တာကလွတ်လပ်စွာကိုယ့်ကိုယ်ကိုယ်ပေးတယ်ကိုယ့်ကိုယ်ကိုယ်ကိုယ်နဲ့ကိုယ်ပဲအဲ့ဒါကိုလာပြီးပုံကြီးချဲ့ပြီးတော့လူအုပ်စုနဲ့နောက်လူမျိုးစုနဲ့ဘာသာတရားတွေနဲ့အလုပ်လုပ်ရတဲ့နိုင်ငံတွေမဟုတ်ပါဘူးပြောချင်တာကစွီဒင်နိုင်ငံမှာလည်းဒီပြဿနာရှိပါတယ်မာလ်မိုမှာခဏခဏပြဿနာတက်နေတယ်ပြောချင်တာကလူငယ်လူငယ်ချင်းဖြစ်တဲ့ကိစ္စကိုပုံကြီးချဲ့တာပေါ့ဟိုဒီဗမာရန်ကုန်မှာလည်းဖြစ်ခဲ့တယ်ဒီဓာတ်တွေကိစ္စလေးကိုပုံကြီးချဲ့ပြီးတော့တခါတယ်လူမျိုးစုစုလုံးကိုပြဿနာရှာတဲ့လူမျိုးအိန္ဒိယမှာလည်းခဏခဏဒီပြဿနာတွေရှိတယ်နော်ယူရီးယားမှာလည်းဒီပြဿနာတွေရှိတယ်ဖိလစ်ပင်းမှာလည်းရှိတယ်မလေးရှားအင်ဒိုနီးရှားတွေမှာလည်းရှိတယ်အာရှဒီဘင်္ဂလားဒေ့ရှ်ဒီပါကစ္စတန်ဒီအိန္ဒိယမှာဒီမာရီလာဒီလုံးလုံးမရပါဘူးဆိုတော့ဥပဒေကတစ်မျိုးတည်းသွားတာအဲ့တော့ဟိုလူနဲ့လူနဲ့လူမိသားစုတွေလူမျိုးမတူတာတွေအတူနေတာတွေပုတ်တိုင်မှုတော့ရှိမယ်ဘာသာလူကအမျိုးမျိုးဖြစ်တဲ့အတွက်ဒါကိုရာဇဝမှုကရာဇဝမှုနဲ့ပဲသွားဆုံးဖြတ်မှာအဲ့ဒါကိုလူမျိုးရေးကိစ္စဘာသာရေးကိစ္စနဲ့အဆုံးရောက်လို့မရပါဘူးရလေခဏပဲခံမှာထောင်ထဲကုန်ရောက်မှာဘာရေးတွေကလက်လက်မစားဘူးအုပ်ချုပ်သူဖွင့်လည်းမပြုပါဘူးသူတို့ကိုယ်တိုင်လည်းမခွဲခြားမဆက်ဆံထားပါဘူးသူတို့ကိုယ်တိုင်ကအလုံးကိုတန်းတူအခွင့်အရေးပေးပြီးတန်းတူဆက်ဆံထားတာနော်သူတို့တွေကကိုနေတိုင်းခွင့်တွေပေးတန်းတူပေးဆက်ဆံထားတာဘူးဒီမှာရောက်လာတဲ့လူနည်းစုတွေကအခွင့်အရေးယူပြီးလုပ်လို့ကတော့သူတို့ပြဌာန်းထားတဲ့ဥပဒေအတိုင်းအဲ့ဒီ Swedish တွေ English တွေကဆိုအဲ့ဒီဥပဒေကိုလေ့စားရတယ်ဘာဖြစ်လို့အဲ့ဒီဥပဒေကိုညှိစုံသွားရင်ဘလောက်ဘဝတွေတစ်ခုလုံးထိခိုက်သွားမလို့ဆိုတော့ကောင်းကောင်းသိလို့ဟောမသိတဲ့လူတွေကတော့ဒါသွေးတို့လာဆန်းတာပဲဒါမဆန်းတာပဲရှိမယ်ဘာမှဖြစ်လာဘူးမရှိဘူးလူအုပ်စုကြီးထွက်လာစရာလည်းအကြောင်းမရှိပါဘူးအဲ့တော့ကျွန်တော်အမြင်ပြောရရင်တော့ဒါဒီတာမန်ဒီဖြစ်လိဖြစ်တာရှိတဲ့ကိစ္စတစ်ခုပါဒါတော့ဘယ်နိုင်ငံမဆိုဘယ်ဖွဲ့စည်းမဆိုရှိမယ်ဒါမင်းအဲ့ဒါကိုနိုင်ငံရေးအသုံးချပါဆိုစနစ်ကတည်ငြိမ်နေတာနိုင်ငံရေးအသုံးချနေနေတာပြောချင်တာကဒီနိုင်ငံမှာအစိုးရလုပ်ချင်တယ်ဆိုရင်နိုင်ငံရေးပါတီဝင်ရမှာနိုင်ငံရေးသမားဒီနိုင်ငံရေးပါတီဝင်ရမှာနော်လူခွေရေးသမားလူလူဟို NGO လူလူနဲ့နိုင်ငံရေးသမားလူလူမရဘူးတမကလူလူနဲ့အလို့သမားတမကတောင်းလို့သမားနိုင်ငံနိုင်ငံရေးလှုပ်ချိန်နိုင်ငံရေးပါတီထောင်ပြီးတော့နိုင်ငံရေးပါတီဝင်အဲ့ဒီနိုင်ငံရေးထဲမှာထက်ထဲဝင်ဝင်လှုပ်သူစကားကိုနားလေသူရဲ့နိုင်ငံရေးအကြောင်းသူရဲ့စနစ်အကြောင်းလှုပ်ပြီးအဲ့ဒီစနစ်ကိုစီမျောလိုက်ပါပြီလွတ်တော်မှအဖြစ်အရွေးခံမြို့နယ်ကောင်စီဝင်တွေဖြစ်အရွေးခံမြို့နယ်အုပ်ချုပ်ရေးအဖွဲ့တွေဖြစ်ရွေးကန်အဲ့ရနေမှာတစ်ဆင့်မြို့နယ်ကမှာခရိုင်တွေတိုင်းတွေဗဟိုတွေဖြစ်ပြီးတော့ဗဟိုပါလီမန်ကိုရောက်အဲ့ရဒီမှာကိုယ့်ရဲ့ထူးချွန်မှုနဲ့ကိုယ့်ရဲ့တော်ပြောကြားမှုတော်တယ်ဆိုရင်ဝန်ကြီးတွေဖြစ်ဝန်ကြီးချုပ်တွေဖြစ်တို့တဆင့်ကျင်သွားတာအိုဘားမားတို့ကအုံဖွဲ့ဆိုပြီးတော့လူမဲကောင်းဆောင်သမ္မတတင်လိုက်တာမဟုတ်အစစ်စစ်ဖြတ်သန်းရတာပြောချင်တာကအစစ်စစ်အောက်ခြေရနေဖြတ်သန်းရတာအဲ့တော့သူများဖြတ်သန်းတယ်လို့ဖြတ်သန်းမှရမှာအဲ့ဒါကိုအောက်ခြေဖြတ်လန်းနည်းတွေနဲ့လူမျိုးရေးတွေဘာသာရေးတွေအကြောင်းပြပြီးတော့လာလို့လို့ကတော့ဒီနိုင်ငံဒီမှာ sorry ပါဒါကိုကျွန်တော်ဆိုလိုချင်တာအဲ့တော့နိုင်ငံရေးသမားလုပ်ချင်ရင်နိုင်ငံရေးပါတီဝင်နိုင်ငံရေးစကားပြောပြီးတော့
local ယူကောက်ပွဲတွေမှာဝင်ယူခံမြို့နယ်ကောင်စီဝင်ယူခံလို့ရတယ်ရပ်ကွက်ကောင်စီဝင်ယူခံမြို့နယ်ဝင်မြို့တော်ဝင်တွေဝင်လို့အဲ့ဒါတစ်စင်းမှာအတွေ့အကြုံရပြီလားရပြီတော့ဆိုရင်ဘဟုပါလီမန်တွေမှာပါတီကြီးတွေမှာကိုကလှုပ်ရည်ကြိုင်ရည်ပြပေါ့ကိုကအရေးချင်းရှိရမယ်သူတို့နဲ့ကိုကရှင်းပြနိုင်ရမယ်သူတို့နဲ့စကားရဖို့ knowledge ရဖို့ဘူတူတာရဖို့ရှင်းပြနိုင်ရင်ထင်ပေါ်ရင်စင်ပေါ်ရောကောက်ပါပဲအဲ့ဒါတစင်းချင်းသွားရတာပါအဲ့တော့ဘာမှမလုပ်ပဲဘေးတိုင်ပူတော့ပူပြောနေပြီးတော့ငါတို့ကိုနှိမ်နေငါတို့ကိုခွဲကြတယ်ပြောနေကိုကဘာမှမလုပ်ပဲကိုကိုယ်တိုင်ကခွဲကြခံပြီးတော့နေနေမှာတော့အဲ့လိုမျိုးပဲဖြစ်မလဲသူတို့မခွဲကြခြင်းလို့ပဲလူတိုင်းလူတိုင်းကိုလက်ခံထားတာအဲ့တော့ရောက်လာတဲ့လူတွေကသူတို့အခွဲခြားခံပြီးဘာသာတရားတွေဝတ်စားစင်ရင်မှုတွေတရေထုံတန်းတွေကိုကိုကိုခွဲခြားနေတာ။ gain gain ရှင်အိရှင်တွေကမခွဲခြားခြင်းတို့ကိုလူတိုင်းကိုလက်ခံထားတာ။ဥပဒေရကိုလက်ခံထားတာ။ဥပဒေရကိုဒန်းလူညီမျှမှုပေးနေတာ။ရောက်လာတဲ့လူတွေကသူတို့ရဲ့ရိုးရာတွေသူတို့ရဲ့ delay တွေသူတို့ရဲ့ဘာသာတွေသူတို့ရဲ့အတွေးခေါ်တွေကိုတွတ်သွင်းနေတာ။ရောက်တဲ့နေရာမှာဘုရားကျောင်းထောင်တယ်။ပလီဆောက်တယ်။အိန္ဒုဘုရားကျောင်းထောင်တယ်။ဖះတဲ့တယ်ဘုံကြီးကြောင်စောက်တယ်အဲ့ဒါကိုကကိုလုံနေတာကိုကကိုလာပြီးဖန်တီးနေတာသူတို့ကအဲ့ဒါကိုလွတ်လွတ်လပ်လပ်လှုပ်ခွင့်ပေးထားလို့ကိုမခွဲခြားလို့ကိုလက်ခံထားပြီးသားဒန်းသူဆက်ဆံထားတယ်ဒန်းသူစောက်ရှောက်ထားတယ်ဒန်းသူအခွင့်ရေးပေးထားတယ်ဒန်းသူပညာကွေဒန်းသူရရောက်ချင်းစေစုကူတာခွင့်ရောက်ကျွန်တော်တို့ဆိုရောက်တဲ့ဆေးတွေကုန်ကူပေးကုန်ကူပေးတယ်ဆေးကုန်စစ်ပေးတယ်အသေးယောဂအဆုတ်ယောဂရှိသမျှယောဂအကုန်ကူပေးတာပြီးတော့ကြောင်းတွေလုတ်ပြီးတယ်စကားတွေတင်ပြီးတယ်စာတွေတင်ပြီးတယ်အလုပ်တွေရှာပြီးတယ်အိမ်တွေငှားပြီးတယ်ကျွေးဖို့မွေးဖို့ပြင်ဆင်ထားတယ်ရရောက်ချင်းမှလူတွေအားလုံးကိုကျွေးဖို့မွေးဖို့အိမ်အစင်သင်းငှားထားပြီးတယ်အစားအသောက်တွေရေခဲတရာတွေမှာအပြည့်ထည့်ထားပြီးတယ်ပြီးတော့သူတို့လိုအပ်တဲ့အတွက်တယ်လီဖုန်းဆက်သွယ်ဖို့အတွက်တယ်လီဖုန်းကတ်တွေလုတ်ပေးဖို့အတွက်တယ်လီဖုန်းကုမ္ပဏီဘယ်လိုဖွင့်ရတယ်ဘေးဘယ်လိုဖွင့်ရတယ်မှတ်ဖို့တင်ဘယ်လိုလုပ်ရတယ်ကတ်ပြားတွေဘယ်လိုလုပ်ရတယ်ပတ်စပို့အကုန်ကူညီပေးတာကောင်စယ်ကနေပြီးတော့ကွန်မြူကနေလူတယောက်case officer ဆိုတဲ့အမှုကံရာရှိတီခန့်ပြီးတော့ကိုကူညီပေးထားပြီးသားတစ်နှစ်သုံးနှစ်စောက်ရှောက်ပြီးပြီးမှကဲမေတို့အားလုံးသိပြီးကိုချရာဘကိုရက်တူလွှတ်ပေးလိုက်ပြီးတော့ community တွေကိုသွားလိုက်တာဒါကြောင့်အဲ့ဒါကိုသဘောပေါက်ဘူးလို့တယ်အဲ့တော့အရှေ့အိန္ဒိယကအတွေးခေါ်တွေနဲ့အာဖရိကအတွေးခေါ်တွေအာရအတွေးခေါ်တွေလာလို့လို့ကတော့သူတို့ကိုယ်တိုင်ကငကူတဲ့ကဥပဒေကိုလေးစားတာဖြစ်တယ် yes thank you အကုန်လုံးထောင်ကြပါမယ်ထာဝရဥပဒေအရာပေါ့ဥပဒေကျူးလွန်တယ်သူကရာဇဝတ်မှုဆိုရင်ရာဇဝတ်မှုလို့ပဲသတ်မှတ်တာ crime တွေတာကိုကျွန်တော်ကမိမောင်းထုတ်ပြချင်တာပါယေရှုအများကြီးတင်ပါလေဒါကျွန်တော်လည်းမကြခင်အဲ့တဲ့အိမ်သွားပါတော့မယ်ဒါကနာကျွန်တော်နားနေတယ်ကျွန်တော်ဒါအားလုံးကိုလည်းဒါအခုမိတဲ့လူကမိလိုက်လို့ရှင်းလင်းပြင်ပြလိုက်တာအခုဒီကျွန်တော်တို့တွက်လင်းမဲ့နေရာလေအဲ့လိုပဲကျွန်တော်တို့ဒီအမပြန်နေရောက်လာတဲ့ရွာတွေဒီလိုပဲလက်ခံထားတဲ့ကျွေးမှုရတဲ့စောက်ရှောက်ထားတဲ့ကလေးတွေရောက်တယ်မှာပညာတွေသင်ကြတယ်ဘွဲတွေရဲကြတယ်အိမ်တော်တွေပြုကြတယ်ဘာသာတရားတွေလောက်ကြတယ်နော်မွတ်စလင်ဆိုလည်းပလီထောင်ပေါ့ဗျာဗုဒ္ဓဘာသာဆိုလည်းဘုံကြီးကျောင်းထောင်ပေါ့ဟိန္ဒူဆိုလည်းဖိန္ဒူဘုရားကျောင်းထောင်ပေါ့ခရိယန်ကတော့ဒါသူချင်းတို့ကရင်တို့ကကြတော့ချင်းတို့ရှာကချင်းတို့ကကြတော့ဒါခရိယန်ဒီမှာရှိတဲ့ခြားချောင်းတွေသွားပေါ့အကုန်လောက်ခွင့်ပေးထားတာလူပွဲစီစွာဒါမျိုးကိုဆိုလို့တာဒါပေမဲ့ကိုကိုကူမခွဲခြားဘူးလို့တယ်သူများကခွဲခြားတာလားကိုကိုကူခွဲခြားခံတာလားကိုကိုကူသိဖို့လို့တယ်ဘသူကယူသိနေတာလဲကိုကိုကူသိဖို့လို့တယ်ဆွီဒင်ကယူသိနေတာလားအင်္ဂလိပ်တွေကယူသိနေတာလားကိုတွေကယူသိနေတာလားကိုကိုကူခွဲခြားဖို့လို့တယ်ကိုကိုကူသုံးသပ်ကြဖို့လို့တယ်ငါဘာသာငါသာသနာငါလူမျိုးငါစကားပဲကောင်းတယ်ဆိုတဲ့အတွေးခေါ်အဲ့ဒါယူသိတာပဲဒါကိုဆိုလို့ကျင်တယ်အကြောင်းလူကိုလူလုံးပြင်ဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ဒီရုပ်ပြဿနာတစ်ခုတက်တဲ့ကိစ္စကိုဥမာသူတရားကမှားလို့ပဲဒီအလံပဲပြုတ်ချလိုက်ပြုတ်ချလိုက်တခုအဲ့ဒါကိုအရေးယူလိုက်ပြီးတယ်အဲ့ဒါကိုပုံကြီးချဲ့ပြီးတော့ငါတို့ဘာသာကြီးပျောက်တော်မယ်ငါတို့သာသနာကိုစော်လာလို့လူကတော့လူအုပ်စုနဲ့လို့လူကတော့အကုန်လုံးထောင်ဝင်တဲမှာသိကြတယ်ဥပဒေရှိတယ်ဘာသာတရားကိုစော်ကားခွင့်မရှိဘူးသူအမှန်တကယ်စော်ကားရင်လေတရားရုံးမှာသူဒီအပြစ်မှုတင်ရှာရင်သူအရေးယူခံရမှာပဲအဲ့ဒါကိုပုံကြီးချဲ့ပြီးတော့ဟိုငါတို့ရွာကမင်းကလေးကိုဟိုဘက်ရွာကဘာသာမတူတဲ့မင်းကလေးကခိုးယူရတဲ့အတွက်ဟိုဘက်ရွာနဲ့ဒီဘက်ရွာနဲ့ရိုက်ကြမယ်ဆိုတဲ့အာရှတောင်အာရှအတွေးခေါ်တွေ UK နိုင်ငံလက်စာမျိုးမှာလာလို့လို့မရပါဘူ
အခုကျွန်တော်ဆိုလိုချင်တာဘာအကုန်လုံးအတူတူပဲနော်ဘုရားဘာသာပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်ဘုဟိန္ဒူပဲဖြစ်လုံးလုံးမရပါဘူးအဲ့တော့ကျွန်တော်တို့ဒီငြိမ်းချမ်းတဲ့နိုင်ငံမှာဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်အားလုံးမင်္ဂလာပါကျွန်တော်လည်းဟိုမှာကော်ပြီတော့ဖို့ဆိုင်ရှင်အကုန်နေပါပြီနော်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်နောက်နေ့ကြပါမယ်ကျွန်တော်ဆက်ပြီးတင်ပြပြပါမယ်ဒီညကတော့ကျွန်တော်ဒီမှာနားမှာပါပြီးတော့ခင်ဗျားတို့ကကျွန်တော်တို့မြန်မာပြည်ပေါ်ညီကိုများအိမ်မှာကမင်းသားမှာပါဖိတ်ထားပါလေအားလုံးမင်္ဂလာပါခင်ဗျာကျေးဇူးများကြီးတင်ပါတယ်မိသားစုခင်းစီမှာကျွန်တော် Facebook မှာတင်ထားတာကကျွန်တော်ရဲ့ဒူမလေးရဲ့တမီဦးပါအဲ့ဒီတော့မီဦးလေးကိုလာကြည့်တာပါမိသားစုခင်းစင်လာတာပါဒူမရဲ့တမီပါတမီဦးပေါ့ကျွန်တော်ဆိုရင်ဒူမရဲ့တမီဆိုတော့မီပါအဲ့တော့ကျွန်တော်ရဲ့မိမလေးပါမနေ့ကလည်းကျွန်တော်ဆွေတွေကိုနှစ်ခေါက်လာတာအဲ့ဒီကိစ္စပါပဲစစ်ဆက်ပွဲတစ်ခါလာတယ်မင်္ဂလာဆောင်တစ်ခါလာတယ်အခုကတော့ဒီမီလေးမွေးလို့လာတာပါကြောက်ကျွန်တော်ပြောပြီးသားပါမိသားစုခီးစင်လာတာပါအားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်